ဆရာမကဒီနေ့ပထမရက်မြန်မာစာခန်းစက်တစ်ကိုသင်ပေးมาပါအဲ့ဒီခန်းစက်တစ်မှာဆိုရင်ကတော့ဖြီးတွဲနဲ့တရားလက္ခဏာပေါင်းစပ်တွဲကြမှာနှစ်ကိုသင်มาဖြစ်ပါတယ်အဲ့တော့ဆရာမတို့ဆရာမနာတရား 14ကိုသင်มาဖြစ်ပါတယ်အဲ့တော့ဆရာမတို့ထုံးစံအတိုင်းပဲကြပြားလေးနဲ့အရေးစားပြီးတော့သင်မယ်ဒီစာတည်တည်ငန်းစာမှာဆိုရင်အဲ့တော့ဒီကြပြားလေးရဲ့နာမည်ကကြာစိရိုးလို့ခေါ်တယ် ဟုတ်ပြီနော်ဒီကပြားလေးရဲ့နာမည်ရပါလို့ခေါ်လဲဟုတ်တယ်ကြာစီယိုအဲ့တော့ဆရာမတို့ကပြားလေးကိုဆရာမအရင်ဆိုပြမယ်ဟုတ်ပြီနော်တောက်သမရနားထောင်မယ်ကြာစီယိုကြာပြူကြာနီးကြာညိုနော်လို့တူလေတော့မှာပွင့်ညာတဲ့ကောက်ဆိုင်အပြန်ရေကန်ကြီးကြာတစည်းလောက်ချိုးခဲ့ွယ်ကြာပွင့်ကြာငုံထုံထုံမွေးကိုမလေးပဲသူ့သုံးပါမယ် จาโยจาญวยเปญญาสิหลูชวยจาสิโยโจซวยบาเมซวยบาเมหอบีเนาะเออเซมอนาละข้อสู่ปะเมจาสิโยจาบิวจานีจาญูนอหลูโตเลรอมาปွင့်จาเรก้าวไซอเปญยีกันจีจาตะซีลောက်ชูแกกวยจาปွင့်จางงทงทงมวยกูมาลีเปตุ้ต้มบาเม จาโยจาญวยเปญญาสิหลูชวยจาสิจูซวยบาเมซวยบาเมเอาไปเนาะดีดีค่ะเสี่ยมาฉะไปมั้ยต่อเอาตัวမျိုးไล่สู่ยาอ๋อจาสิจูจาบิวจานีจาญูนอหลูโตเลรอมาป้วนจาเร ก้าวไซอเปญยีกันจีจาตะซีลောက်ชูแก่กวยจาปွင့်จางงทงทงมวยกูมาลีเปตุ้ต้มบ้าเมจาโยจาหน่วยเปญญาสิหลูชวยจาสิโยซวยบ้าเม ဟုတ်ပြီဒီတခါနောက်တစ်ခုဆက်သွားရအောင်ကဲဆရာမရေချပေးမယ်เนาะနောက်တစ်မျိုးလိုက်ဆိုမယ်ဒီခါဆရာမတို့သင်မှာကရပင့်ဝါဆွဲရရရင့်ဝါဆွဲကြောင်ကိုသင်ပေးမှာเนาะရပင့်ရဝါဆွဲရရရင့်ဝါဆွဲကြောင်ကိုသင်ပေးဟုတ်ပြီเนาะအဲ့တော့ဆရာမချပေးလိုက်ဆိုရအောင်သဝေထုကကြီးရပင့်ဝါဆွဲကြွေးဝဆန်နှလုံးပေါက်ကြွေး กาจียาเป็นวาสวยนาวทุบปิจวยตะเวโทคากวยยาเป็นวาสวยชุยตะเวโทคากวยยาเป็นวาสวยชุยวะสะนะลงบ่าวชุยคากวยยาเป็นวาสวยนาวทุบปิจวย ဟုတ်ပြီဒီဘက်ပိုင်းကရပင့်ဝါဆွဲပိုင်းเนาะဒီဘက်တချမ်းကကြတော့ရရင်ဝါဆွဲပိုင်းအဲ့တော့လိုက်ဆိုရအောင်ကာကြီးရရင်ဝါဆွဲကြွကာကြီးရရင်ဝါဆွဲရေးချကြွကြွကြွကာကြီးရရင်ဝါဆွဲရေးချဝဆန်နှလုံးပေါက်ကြွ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  ตะเวโทกาจียาเยวาซวยจุยตะเวโทกาจียาเยวาซวยจุยวะสะนะลงบ่าวจุย
The way to Kagwe Yayu was a tree. The way to Kagwe Yayu was a tree was an alone bow tree. The way to Ma Yayu was a mwe. Okay, now the cook. ဒီခါကျမတို့ဒါလေးဖတ်ကြည့်မယ်နော်တဝေထိုးကကြီးရပင်ဝါဆွဲကြွေးဝဆက်နှလုံးပေါက်ကြွေးကကြီးရပင်ဝါဆွဲနောက်ထုတ်ပြစ်ကြွေးတဝေထိုးကကြီးရရဝဆွဲကြွေးဟုတ်ပြီနောက်တစ်ခုတဝေထိုးခကွေရပင်ဝဆွဲချွေးဝဆက်နှလုံးပေါက်ချွေးခကွေရပင်ဝဆွဲနောက်ထုတ်ပြချွေးတဝေထိုးခကွေရရဝဆွဲချွေးဟုတ်ပြီအဲ့ဆိုရပင်ဝဆွဲရရဝဆွဲလေးတွေတအားတို့မျိုးဆိုတတ်မယ်နော်ကဲနောက်တစ်ခုကြည့်ရအောင်ဒီတစ်ခါဆရာမတို့ကဒီပုံလေးကြီးကြည့်ပြီးတော့ဘာပုံလဲဆိုပြီးတော့ဒီအောင်မှာစာလေးကြီးပြောထားတယ်စာလေးကြီးနဲ့ပုံလေးကြီးနဲ့ကြည့်ပြီးတော့စုမယ်ပြီးရင်တအားတို့မျိုးကစာအုပ်ထဲမှာရေးရမယ်နော်ကဲဒီတစ်ခါကကြွေအိုးပုံစံလေးရှိတယ်တဲ့ဒါကတော့မွေးဟုတ်ပြီနော်နောက်တစ်ခါဒါကကြွေကော်သီးလို့ခေါ်မယ်ဒါကကြွေအမွေးတဲ့ဒါငိုကြွေသူငိုနေတယ်တဲ့ဒါကကြွေဝကြွေဒါကကြွေတာဒီမှာနွားကိုအစာကြွေးနေတာကျွမ်းပါကျွမ်းပါကစားနေရပါတော့အဲ့ဒါလေးတွေကဲဒီတစ်ခါဆရာမတို့စလုံးပါမိဆိုရအောင်နော်ကဲလိုက်ဆိုရအောင်တဝီထိုးကကြည်ရရဝါဆွဲကြွေးအာလုံးကြီးတဲတဲချောင်းငင်အိုးဝဆက်နှလုံးပေါအိုးကြွေအိုးတဝီထိုးမရရဝါဆွဲမွေဆိုကြည့်ပါအောင်ဒါလေးဟုတ်ပြီနောက်တစ်ခုတတော်သမီးကစာအုပ်ထဲမှာလေးရေးရမယ်နော်နောက်တစ်ခုကကာကြီးရပင်ဝါဆွဲနောက်ထုတ်ပြစ်ကြွဲတဝေထိုးကာကြီးရေးချကောကြွဲကောတာရေးလုံးကြီးတင်ဆန်ခတ်သီးဝဆက်နှလုံးပေါက်သီးကြွဲကောသီးဆိုကြည့်ပါအောင်ကာကြီးဟုတ်ပြီနောက်တစ်ခုအာယေအာတဝေထိုးကာကြီးရပင်ဝါဆွဲကြွေးဝဆက်နှလုံးပေါက်ကြွေးအကြွေအာယေအာအကြွေအာတဝေထိုးမဝါဆွဲမွေးဝဆက်နှလုံးပေါက်မွေးအကြွေအမွေးဆိုကြည့်ပါဦးဟုတ်ပြီနောက်တစ်ခုငါလုံးညစ်တင်တချောင်းငင်ငိုတဝေထိုးကာကြီးရရေဝါဆွဲကြွေးဝဆက်နှလုံးပေါက်ကြွေးငိုကြွေးဆိုကြည့်ပါဦးနောက်တစ်ခုကာကြီးရရေဝဆွဲရပရသက်ကြွေးဝါရေဝကြွေဝဆိုကြည့်ပါဦးကာကြီးရပင်ဝါဆွဲနောက်ထုတ်ပြကြွေ
ဆိုကြည့်ပါဦး The way to Gaji Yapin was a tree was an alone bow tree. So, Jiwao. Gaji Yapin was with mother. Juan was an alone bow drum. Bagong Yi Chow was an alone bow bar. Juan bar. Do Juan bar luma come, my pebble not. At the introduction, Juan bar luma pebble, Juan bar lucome, no? Juan bar gazara bono, rally come. Gay, now the coop. Gaji Yayu was Gaji. Yeah, you was with ye chow was an alone bow jwa. Wa ye chow wa. Jwa wa. The way to nga wa swing we. A ye a. We a. The way to gaji ya ye was with jwe. We a jwe. The way to Kagwe Yabin was with tree was an alone bow tree. Gaji Yabin Ja. Tree Ja. Kagwe Yabin was with now to be tree. Gaji Yabin Lonely Dinji. Tree Ji. The way to Gaji Yayu was with Jui. Gaji Yaga. Jui Ga. Yagao Yi Cha was an alone bow sha. Jui Ga Ya. The way to Kagui Yabin was with Jui. Da Wimbu Yi Cha Da. Jui Da. The way to Yagao Yi Yi was an alone bow yi. Chui da yi. The way to Gaji Yayi was a jui was an alone bow jui. The way to Gaji Yayi Yi Cha Shi Tu Jo. Jui Jo. The way to Kagui Yabin was with tree was an alone bow tree. Mayi ma. Tree ma. The way to Kagui Yayu was with tree. The way to La Hatu Li, Algamian Li. Tree Li. ဟုတ်ပြီကဲနောက်ဆက်မနာစက်ကြည့်ရအောင်ကဲဆက်မစွာလိုက်ဆုံးမယ်နော်ရှာကဝတ်ဆွေရေချွာလာရေနှချောင်းငင်းလူရွာလူကာကြီးရရေလုံးဒီတင်ဆိုင်ခက်ကြီးဝဆနှလုံးပေါင်းကြီးရွာလူကြီးမာယာပင်ရေချွာဝဆနှလုံးပေါင်းမြာ ရွာလူကြီးမြကြွလာရီချလာရွာလူကြီးမြကြွလာပါဇောင်ရရေလုံးဤတင်ဆန်ခဲ့ပြီရွာလူကြီးမြကြွလာပြီ The way to Gaji Yayu was with Jui. Bazao Yi Nata Ben was an alone bow ben. Jui Ben. Gaji Yi Nata Gan. Jui Ben Gan. Shabala Yi Nachang Yi Yu. Jui Ben Gan Yu.
Kagui now to be ke agami ke. Jui began you ke. Bazao yi cha ba. Jui began you ke ba. Gaji ya ben was when now to be jui. The way to Gaji yi cha go. Jui go. Ta ye lo ni din san kha ti wa san na lo bao ti. Jue go ti. Ta se nu ye nya ta te ao ga mien te. Jue go ti te. Ta se nu ye cha wa san na lo bao ta. Jue go ti te ta. Ba zao yi cha ba. Jue go di te ta ba. The way to gaji ya bin wa sui jui wa san na long bao jui. The way to ma wa sui mui wa san na long bao mui. Jui mui. Ba zao ya yi de chang yi biu. Jui mui biu. Sa lo ye de chang e su. Jui mui biu su. Ba zao ye cha ba. Jui mui biu su ba. Ya gao ye ya. Jui mui biu su ba ya. The way to sa lo ye si. Jui mui biu su ba ya zi. Jua lu ji miya jua la bi. Jui ba gan yu ge ba. Jui go di te ta ba. Jui mui biu su ba ya zi. Hobi.